အဓိကလောဘဒေါသမောဟဆိုတာနဲ့လူတယောက်ဟာသေကနေပါကိုမှမဲမဲရရမဟုတ်ဖဲနဲ့စိတ်တွေရှုပ်ထွေးပြီးတော့သေကနေမှာအိမ်မထဲမှာကြာရီတွေးလိုက်သမင်းနေတွေးလိုက်ခွေအုပ်ကြီးတွေးလိုက်တော်ရီတောင်နေတွေးလိုက်နွားအုပ်ကြီးတွေရောက်သွားလိုက်နဲ့အဲ့ဒါလို့အိမ်မက်မက်တယ်လို့ဝေခွဲလို့မရအောင်တွေးဝေးမိန်မောပြီးတည်သွားပြီဆိုရင်နွားအုပ်ကြီးမြင်းနေတုံးအိမ်မက်မက်နေတုံးတည်သွားလို့ရှိရင်နွားသွားဖြစ်တာပဲခွေးအုပ်ကြီးတွေရောက်သွားရင်ခွေးသွားဖြစ်တယ်ဒါတရိစ္ဆာန်ဘဝကိုအဲ့ဒီနည်းနဲ့ရောက်ရှိသွားကြတာပဲဖြစ်တယ်ဘယ်သူပဲဖြစ်ဖြစ်ကိုယ်လုတ်ခဲ့တဲ့လုံရတေးချောင်မလို့တေကနေမှာမကောင်းတဲ့အာယုန်နေနဲ့တူဖြစ်ရတယ်။ကောင်းတာတွေလုတဲ့ပုဂ္ဂိုလ်တွေကြတော့နေစဉ်ဖျားရှိခိုးတယ်။စီမီပန်ရေချမ်းကတ်တယ်။သီလစောင့်တည်တယ်တရားနာတယ်ဆိုရက်ဒါတွေလည်းရင်ထဲနှလုံးထဲမှာဆွတ်ဆွတ်မြင့်မြင့်ရောက်လာပြီဆိုရင်တေကနေမှာစိတ်ထဲမှာကြည်နူးပွေရာတွေတွေ့အခုပဲဖះတကယ်ချင်းပေါင်းတဲ့နေနဲ့ကြောင်းပြီးကြောင်းကိုသွားပြီးရိတ်သားကိုသွားပြီးတရားထိုင်မယ်သို့မဟုတ်တရားထိုင်နေကြတယ်ဆိုတော့မြင်ကွင်းနေဥပုသေရသွားကြတယ်ဆိုတော့မြင်ကွင်းနေအလူတန်းလုံးနေကြတယ်ဆိုတော့မြင်ကွင်းနေအိမ်မထဲမှာမက်လာပြီးတော့အဲ့ဒီချိန်လေးမှာသုတိကြသွားလို့ရှင်လူဘွားမျိုးပြန်ပြီးတော့ရောက်လာတတ်တယ်ပေါ့ယမယခဂတိနမိတ်ဆိုတာလေးတွေဖြစ်တယ်အမေရိကန်နိုင်ငံမှာသက်တော်90လောက်မှပြန်တော်မူသွားတဲ့ဆရာတော်ကြီးတပါသူဟာအတိတ်ဘဝတုန်းကလည်းပဲလူဘွားကလာသူပြန်ပြောတာလေးကိုတရေထားချင်သူရဲ့အတိတ်ဘဝမှာသူခဏကုန်မှအနာကြီးပေါက်တယ်အနာကကြီးပြီးတော့ရင်းလာတဲ့အခါမှာဆေးုံရောက်တယ်အနာရဲ့တန်ကိုမခတ်နိုင်လို့အနာကအလွန်ကြုံဖြစ်ပြီးဆေးကုရင်မှာပဲသူဟာဆုံးသွားတဲ့လူวะဆုံးသွားတဲ့အချိန်မှာသူ့အလောင်းကိုချတာသူ့ကိုယ်တိုင်ပြန်မြင်လောင်းချတဲ့ပရိသတ်ထဲသူလည်းပါသူ့ကိုယ်သူသေးတယ်ဆိုတာလည်းမသိအလောင်းချတာသူ့လောင်းချနေတယ်ဆိုတာတော့သိတယ်သူ့ကိုယ်တိုင်လောင်းချတဲ့စီပါသွားတယ်အဲသူ့လောင်းမြေမြုပ်တင်းညုပ်ပြီးတဲ့အခါသူဟာတယောက်တည်းတောအုပ်ထဲမှာကျန်ရင်တည်းဒါသူပြန်ပြောပြတာเนาะတောအုပ်ထဲကျန်ရင်ပြီးတော့တယောက်တည်းထိုင်ပြီးတော့တော့ကြတော့သူ့နာမည်ကိုလှမ်းခေါ်တယ်မြင်းစည်းလာတဲ့အဖိုးကြီးတယောက်သူ့နာမည်ကိုလှမ်းခေါ်တော့ဟာငါခေါ်တာပဲလို့ကြည့်လိုက်တော့အဖိုးကြီးတယောက်မြင်တယ်မြင်းမောအဖိုးကြီးကလှမ်းပြောလိုက်တယ်သူ့နာမည်ခေါ်ပြီးမင်းငါနောက်လိုက်ခဲ့သူလေဘာရလို့မဟုတ်ဟုတ်ကဲ့ဆိုထားလိုက်ပါတော့တောကိုဖြက်ပြီးတော့ကြော်လိုက်တဲ့အခါမှာသူတို့ရွာဖြစ်နေ။နော်သူတို့ရွာတွေ့တယ်သူတို့ရွာမှာသူ့ရဲ့အိမ်ကိုတွေ့တာပဲသူနေတယ်ဟာတန်ငါတို့ရွာပဲငါအိမ်မဲဆိုပြီးတော့အဲ့ဒီဖိုးကြီးကမင်းဒီအိမ်မော်တက်ဒီအိမ်မှာနေရစ်လို့ပြောတယ်သူရဲ့မတူတက်တာတက်လို့မရဘူးတဲ့ဒါအိမ်မက်တိတ်လူဖြစ်နေတာပေါ့နော်တက်လို့မရဘူးတက်မရတော့မြင်းစည်းတဲ့အဖိုးကြီးကချစ်ဒီအိမ်တက်မရရင်လည်းဟိုဘက်အိမ်တက်กว่าလို့ဆိုအဲ့ဒီအိမ်ပေါ်ကျတော့ရှော့ရှူရှူရောက်တယ်ဒီဘဝမှာအဲ့ဒီအိမ်မှာသူမွေးတာဒါလည်းကတိနမိတ်တစ်မျိုးပဲသေကံနီးမှာလူတွေဟာမလွဲမသွေးအယုန်မိတ်တခုစိတ်ထဲမှာဆွလန်းပြီးတော့တည်သွားကြတာကြီးပဲဖြစ်တယ်
Eri chima kaune bo mua ma kaune bo mua si chini aliosa kulode ka aliosa sita kaman kamitandi punya papa pluvaka kulokherari akaune yaga kuduga akaune kuduri yeneva chete akuduga akaune akuduri yeneva chete တခါတည်းရန်ကြတော့အခွင့်အရေးရတာနဲ့လဲဆိုင်တယ်အဲ့ဒီအချိန်မှာအကုသိုလ်ကအခွင့်အရေးရလို့ရှိရင်အကုသိုလ်ကဝေကျူပေးလိုက်တယ်အကုသိုလ်စိတ်ကလေးဖြစ်နေတော့သေသွားရင်မကောင်းတဲ့ဘုံမွားရောက်တာကုသိုလ်စိတ်ကလေးဖြစ်နေတော့သေသွားရင်ကောင်းတဲ့ဘုံမွားရောက်တာဒါကြတော့အခွင့်အရေးတို့ခေါ်တယ်အဲ့ဒီအခွင့်အရေးနဲ့လဲဖြစ်နိုင်တယ်ထီဖွင့်လာတဲ့